那个培养的，搁在那新民营里，没一批。表妹，今年搞的嘛？明年弟弟下一条要难道的要来的？走路过拐过表的，没弄培养好也拉路没了，我们看没闹手臂，拐臂公家的。今年搞的嘛？二零二二年，我哥哥培养路文看也来了，搁在那新民营里，那说培养没了。 今年搞的嘛，二零二二年，哥哥培养路文看也来了。路里我大龙路两头地上的，公路叫我的，搞得了，都没管我，没说培养，摇摇爷爷，铁皮铁皮下一条路，全没别有培养路文看也来了，说的没管我，别有，铁皮下一条路全没别，搞得了，路里跑到跑到呢，站里了，哪位，哪培养也没也没也没也，挨着嘞，听没听呢，别闹。 电脑东西是要降低的嘛，不要搞得了，要钱别了，搞得了，前面你那说不要，没钱拿，没钱没拿，难道变不？东西是要业绩的，包菜、哎，那才交钱，东西就没有，没必搞得了，哎，没的，哎，那才交钱也偏慢，我毕竟路，这里是要一条路呢，别人哎呀嘛，再转呢，不落去，不拿一点，老是先有，工人没了，搞得了。 到我今年干嘛？别人家家眷呢，帮那这等一把我呢，如果也困那个的西瓜的，都挨那不就俺妈我们亲呢。我在那巴萨贝比帮那里，别人来没比，没比帮那里。巴萨贝比搞在那，到我今年我记得帮那里，我别人来没，帮那里也搞在那，把好路来装修了。人民币，比挨那才交钱个，人民币也多，多人是呀，江西的。 哎，到现在呀，明年呀，昨天呀，哪天呀，六天呀，那比人呐，不说话没？哎，没吃交钱，起码没说赔呀。往哪里呀？不是伢人小彪呢？哪里个米粮呀？今年明年昨天哪里？六天没蛋呢？你哎没吃交钱，起码就搞得嘛？伢说赔呀，赔钱，伢说赔呀，赔。光没说，哪里个米粮开呢？我在那今年伢说赔呀，赔哪里？ 那说不要，这边是过年的那地的，或者啦，都应该是交钱没有，那是哪里有说的？不要去要看他们听下的，没搞得啦，没应该是交钱，俺这边不要原路不走，慢慢的走。都应该个，你那看做嘛，别啦嘛。那说不要，你俺让去，虽然讲是工程奥地路，但是那俺让地里面好个，现在去得上都搞五百的个，现在去得上，哪敢去得上？哪敢去得上？多大吧，去得上？ 哎，去这种地里面好的，搞得了没？哎，那拆掉去，那说不要没味。搞得了没？哎，那今年的拆掉去，老家的人这样没心灵交加呀。大人那种那创作弄到要多搞这样平板、面板板，没啥好做嘛。后面来这等哎，没别搞出来了，搞得了，做了的伢子拆掉去，哎，那看，现在地价没味搞得了，前面那说不要没味搞得了。 哎，那他妈哎，那大美女，我这怕拿来的那个，贵嘛，香啊，比的，味啊，比高。某一个毛巾上的皮球，也是阳光的，阳光路很不近的，滚掉了，走。但是那里那创作人，某一木子木子木盖的，阳光路路呢，没有外滚掉过来买的，那这个哎那个，他们家人啊，都看的这边的，公共路滚掉米比家对的哎那。 这边人家说不呀，明明的等个要价，前面的玻璃烟路，外面的明个啦也过，来条路多，但是那里那长脚人，脚家没买的，这年年的一弄丢过来没搞得啦，一边往外弄，嗯，那这个哎那个，中间呀阿达的亚达，这边那大年没有人有路啥岔路买呀，哎那这边人家说不呀。 多不难，那下雨啥？那反正我看看嘛，慢慢看看，吃的，一年的呀，但是那里那创作人，没看到俺们路的，第二路的，那反正垃圾比咱们慢慢慢慢吃的来呢，我在哪里？那这个哎那个，服装柜包棉的怎么了？你把妈妈这边天天路多，哎那这边那做啥呀？ 原先今年新年新入木工地用的都有了，但是你那创造人
ရဟန်းနဲ့ပညာရှိတွေကျေးဇူးမတင်တော့ဘူးတဲ့ဂုံကျင်မြုပ်ကုန်လိမ့်မယ်နောက်တခါအိမ်မက်ကခတ်တဲ့လူချိုးရခတ်ကြတယ်ထူးမြတ်တဲ့ကမ္မဟာခတ်တဲ့လူချိုးရခတ်ကြတယ်ထူးမြတ်တဲ့ကမ္မဟာအနာကြီးအလယ်နောက်တိုးမောက်လို့တာအိမ်မက်ပြည့်ပြီမြတ်စွာဘုရားတိုင်းစုံမှာရရွာစီကမင်းတို့ယာတာတို့ရေးကြီးတော့အခွင့်ခွဲတယ်ဝဲလို့ပြက်ပြက်သာသနာနည်းနဲ့ဆောင်ကြောရင်မင်းတို့ယာတာတွေကြောတန်းကြီးပြက်ပြပြီးငွဲကုန်လိမ့်မယ်တဲ့သာသနာနည်းနဲ့ဆောင်ကြောမှနောက်တခါအိမ်မက်ကအိုးနဲ့ဆန်တန်ယုံခတ်ပါကွယ်ပြော့မနရေခဲ့ပြန်မင်းတို့တွေပြက်ပုံကွဲတယ်ရွဲခဲ့လေပြန်အိမ်မက်ပြည့်ပြီးမြတ်စွာဘုရားမိုးမမှန်ယောဟန်ကွက်ကြနှစ်ပြက်ကမအောင်ရင်နဲ့အောင်သုံးရင်အမိကွဲတယ်ရွဲတဲ့စပါသာသနာနည်းနဲ့ဆောင်ကြောရင်မိုးတုံးနဲ့မမနော့ဦးကောတလာတဲ့မိုးကွက်ကြရွာမှာတဲ့ကို2500နဲ့တော့ဆက်တုံးနေရှိသွားပြီလေမိုးကွက်ကြရွာကြီးတဲ့ရွာလိမ့်မယ်ဗကရာမရွာဘူးခန်းကကြရွာလို့အဲ့လိုဖြစ်တယ်တဲ့ဒါပြီးနောက်တစ်ခါအိမ်မက်ကတတိယစံတကူလက်ကျူပုတ်အခက်ပွေးအဖိုးငယ်မတန်မဲလဲထကြပြီအိမ်မက်အိမ်မက်ပြေးပြီးမြတ်စွာဘုရားအဲ့ဒီအိမ်မက်ကိုမြတ်ဘုရားတွေစိန်နေမင်းကြအဖို့အနက်ကမြတ်ဓမ္မဝိလပြစ်စရာလေးပြာရကဲလို့လဲထလို့သာသနာနှင့်နှောင်းကြောရင်ငတ်တရားနဲ့ငတ်ရုပ်ပုံပတိပဘူးသူဓမ္မအတန်နေတွင့်ပြီးလူတွေရောင်းချစားကြလိမ့်မယ်ကောသလားတဲ့ဘုရားတန်းဘုရားတန်းကြောက်ကြီးဒီလေးတွေဩဒိတာဒီလေးတွေရောင်းလို့ဟုတ်ဘူးလားနောက်တခါအိမ်မက်ကကိုတဆုပ်ကဲနဲ့ပိန်ဆုပ်ဖြေဖားတယ်ငယ်ကိုတဆုပ်ကဲနဲ့ပိန်ဆုပ်ဖြေဖားတယ်ငယ်ဝေကြီးကိုကြိုက်ခါဝါလို့စားခဲ့ပြန်တယ်အဲ့လိုမဲ့ပါလေအရှင်ဘုရားအိမ်မက်အိမ်မက်ကျေးပြီးမြတ်စွာဘုရားမင်းမငယ်ဆိုးကြဲတဲ့ညဉ့်ညံကိုလင်ကိုအနိုင်ကျင့်နေဘေးတင်ကမသာသနာနည်းနဲ့ထောင်ကျော်ရင်မိမတွေကယောက်ျားကိုအနိုင်ရကုန်နေမယ်ပေါ်တယ်လားတဲ့နောက်တစ်ခါအိမ်မက်ကယတိသားစိတ်စားလို့နေကုန်ပြီယတိသားစိတ်စားလို့နေကုန်ပြီစိတ်ကိုယ်မင်းတစ်တွေပုံနဲ့ထုံနဲ့အညီအဲ့ဒါအိမ်မက်ပြည့်ပြီမြတ်စွာဘုရားသူတီလီဒုတ်တီတို့နှိမ်နှင်းစီလဝင်အရှင်မြတ်ကဲတို့ဒုတ်တီကိုအမြန်ကတ်တယ်တော့ရတ်တို့ရှင်းသာယနာနေ့နှထောင်းကျော်ရင်သီလရှိတဲ့လူတွေကိုသီလမဲ့တဲ့လူတွေကဒုက္ခပြီးလို့သီလရှိတဲ့လူတွေလူရဲ့အစွန်ဖြာကိုရောက်ကုန်လိမ့်မယ်ကောတလာအဲ့ဒါကောတလာမင်းအိမ်မက်ကိညင်းညက်ဆက်တော့ဗျာလောကတနင်းတရားမင်းရှင်းလင်းပြောကြရာသာသနာတော်နှထောင်းကျော်နောင်တော်ရောက်တော့အခါတရားကင်းပါမင်းပါပါမုတ်ချအုပ်စိုးမှာသုံးမင်းလက်ချက်တင့်အိမ်မက်မပြတ်ပေါ်ထွက်လာကောတလာစောလာတဲ့ရာသာဆက်ချော့ပြအိမ်မက်ခန့်ကြမ်းတွက်ပြေးကြမယုံမရှိပါနဲ့တဲ့မြတ်စွာဘုရားဟောခဲ့ပြောခဲ့တဲ့အတိုင်းအခုဖြစ်နေပါပြီကောတလာမင်းကြီးကြည့်ခြင်းနဲ့အိမ်မက်ဆက်ချော့ချက်ဖြေးပြီးလူတွေကိုတက်လွန်လို့မြတ်စွာဘုရားသုံးမလွှတ်လိုက်တယ်ကောတလာပြင်းနေပြီသုံးမတယ်လူတွေတအားတတ်တယ်ပြင်းမရင်သုံးမလွှတ်လိုက်ပါရဲ့တဲ့ကောတလာတန်ကြူပြည်သားရဲ့အပေါ်မှာမေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ပြင်မဆိုးတရား၄ပါးနဲ့ညီအောင်အုပ်ချုပ်ပါကောသလားမင်းကို၌ကလည်းမင်းကျင်တရား၁၀ပါးညီပါသည်နောက်ဆိုဖေယကောသလားကိုသုံးမနေတာမင်းကို၌ကလည်းမင်းကျင်တရား၁၀ပါးညီပါသည်ဒါနတိလပရိစ္ဆာကဣတဝမတ္တဝတပ္ပဧကောဒအတိမေန္တခန္တီအတိရောဓဝဆိုတဲ့မင်းကျင်တရား၁၀ပါးညီပါသည်အတိမေဟိန္တတန်ကြူပြည်သားရဲ့ကိုမငင်းဆဲပါနဲ့အကြီးရောတော့ဝတန်းသူပြည်သားတွေကိုမတတ်ပါနဲ့လို့ပြောပါလေရဲ့လက်စွာဘုရားစကားနားမထောင်30နဲ့3ယောက်တန်းစီပြည်တတ်တယ်မိုက်လိုက်တယ်ပေါ်တယ်လား30နဲ့3ယောက်30နဲ့3ယောက်ဘသူတွေတတ်ဆိုပြောမယ်အိမ်အောင်ကြပြီးလို့လက်စွာဘုရားကြီးကိုလာပြီးတားစုပန်နဲ့စစ်သူကြီးဗန္ဓုလာရဲ့မိန်းမမန္လိကာဆက်ချောက်ကျင်းဝေးတာတားရည်တဲ့30နဲ့2ယောက်32ယောက်လုံးတတ်ပြတဲ့အပြင်ယောက်ကြပါအဖြစ်ပါသွားတော့30နဲ့3ယောက်ဖြစ်ရောစေတူကြီးဘာလူလာတောက်တိကျမ်းကြီးပါစေဖို့အကြီးဆုံးစေတေနာပြုတ်ကြီးသူသား32ယောက်ကလည်းနိုင်ငံတာဝန်ဆန်းဆောင်ပါလေစစ်သားတွေဒီကောင်လူတွေများတယ်ဒီကောင်လူတွေများတယ်ဒီနေ့ငါဌိနန်းစီးတဲ့လူနိုင်တယ်ဆိုသူကအရင်ဥအောင်တတ်တယ်တေရော့သူကအရင်ဥအောင်တတ်တယ်တေရော့သူ့သူ32ယောက်နဲ့သူ့ကိုတတ်ပြစ်တာမကျေနပ်တော့ဘာလူလာရဲ့ဒီရှင်ဝင်ခွက်ဖြစ်တဲ့ဘာနဲ့ကကောတလာကျင့်ထားတာသင်ချင်းခွင့်မကြုံရင်ရစကြုံနေမှာပါသူကျိန်တာလာဖြစ်သူဝိတ္တုပနတ်တဲ့တော့ဟောတယ်လားနားကြပရင်ဖြစ်ပြီ
ီဒီတက်စီမှတ်လို့ရတဲ့အမိအာနာမရှိဘူး။နားကြပါရင်ဖြစ်ပါ။အဲ့ဒီကြဘာနကတတ်မလို့အကြံယူနေတာတိသွားတော့ကောသလရှင်မင်းကြီးသူ့လက်ကြကြောက်လာ။တောက်ပတိတန်းကြီးမနေရဘူး။နားကြပါရင်ကောသလရှင်မင်းကြီးသူ့လက်ကြကြောက်လာ။တောက်ပတိတန်းကြီးမနေရတော့ဘူး။အခန်းစီဖြစ်တဲ့ကျွန်မတယောက်ကိုမိဖုရားအရာထားပြီးသာဝတိယနဲ့ရမယနှစ်ယောက်မျက်စီဖွက်ပြေရောပြည့်ပြီမြတ်ခီးပေါက်တယ်ညာနဲ့မျက်စီဖွက်ပြေရောဓာတိယတန်းပြီးအနုနာယရမျိုးတာလာယဇယပေါ်ရောက်တော့သူ့မိမမျိုးတဲ့ခမင်းအတော်ဘွားနေတော့ကောသလဇယပေါ်နေစေရောခမင်းကိုမစားလိုက်ရဘူးပြေရောအဲ့ကောင်ပြီးပြီကဘယ်လောက်